ကျွန်တော်အခုပြောပြမယ့်အကြောင်းအရာလေးကတော့ကျွန်တော်တို့အခုရောက်နေတဲ့အထောင်အဲကွန်လေးတွေမှာရေမကြအောင်ဘယ်လိုဖွဲ့စည်းတည်ဆောက်ထားတယ်ဆိုတာလေးကိုပြောပြချင်တာပါအခုမြင်နေရတဲ့အတိုင်းဒီအဲကွန်လေးတွေရဲ့အနောက်ပိုင်းကိုဖွင့်ကြည့်လိုက်မယ်ဆိုရင်အောက်ခြေအထိုင်ကိုခွက်ပုံစံပြုလုပ်ထားတာတွေ့ရမှာပါသူ့ရဲ့ဘယ်ဘက်အောက်ထောက်မှာဒလက်အဝိုင်းလေးနဲ့မော်တာလေးတစ်လုံးပါရှိတာကိုလည်းတွေ့ရပါမယ်အဲ့ဒီမော်တာလေးကိုအင်ဘယ်လာမော်တာလို့ခေါ်ပါတယ်အဲကွန်တစ်လုံးစတင်မောင်းနှင်လိုက်တဲ့အခါမှာအဲ့ဒီအဲကွန်ရဲ့အရှိအပေါ်ဘက်မှာရှိတဲ့ evaporator coil မှာချွေးလေးတွေစို့လာပြီးအောက်ကခွက်ထဲကိုရေဖြစ်ကျလာပါတယ်အဲ့ဒီကျလာတဲ့ရေတွေကိုခုနကအင်ဘယ်လာလို့ခေါ်တဲ့မော်တာလေးကအပေါ်ကိုရက်တင်ပေးပြီးကွန်ဒန်ဆာလို့ခေါ်တဲ့အပူကွိုင်ကိုပြန်ဖြန်းပေးစေပါတယ်အဲ့ဒီလိုဖြန်းပေးလိုက်တဲ့အတွက်အချို့ရေတွေဟာအငွေ့ပြန်သွားစေပါတယ်ဒါလေးကတော့အင်ဘယ်လာမော်တာလေးကိုဖြုတ်ထားတဲ့ပုံဖြစ်ပါတယ်အဲ့ဒီအင်ဘယ်လာမော်တာရဲ့ဒလက်အဝိုင်းပြားလေးမှာရေရက်ကလေးတွေပါတာတွေ့ရပါလိမ့်မယ်ဒါကတော့အထောင်အဲကွန်လေးတစ်လုံးမောင်းနေထားပုံဖြစ်ပါတယ်ဘောကကျလာတဲ့ရေတွေဟာအောက်ကထိုင်ကန်ထဲမှာစီကောင်းစေပြီးအင်ဘယ်လာမော်တာရဲ့အင်ဘယ်လာအရွက်ကလေးရတယ်ပေါ်ကွန်ဒန်ဆာကွိုင်အပူကွိုင်တို့ပြန်လည်ပတ်ဖြန်းပေးနေတာဖြစ်ပါတယ်အဲ့ဒီလိုပတ်ဖြန်းပေးခြင်းအပြင်ကွန်ဒန်ဆာကွိုင်ရဲ့အပူစွန်ခြင်းအလုပ်ကိုကူညီပေးရလဲရောက်ကြတယ်အဲ့ဒီရေတွေကိုလည်းငွေ့ပြန်ရောပါသွားစေပါတယ်အဲ့ဒီလိုအပေါ်အေးကွိုင်ကရေတွေကျလာလိုက်အောက်ကခွက်နဲ့ခံထားပြီးအပူကွိုင်ကိုရေဖြန့်ပေးလို့အငွေ့ပြန်သွားလိုက်နဲ့စင်ဆက်မပြတ်ဖြစ်နေတာကြောင့်ကျလာတဲ့ရေတွေဟာအပြင်ကိုထွက်မကျနိုင်တော့တာဖြစ်ပါတယ်မိမိအိမ်ကအဲကွန်ရေကျနေပြီဆိုရင်အဲ့ဒီအင်ဘယ်လာမော်တာလေးလဲမလဲစစ်ကြည့်လိုက်ပါအဲ့ဒီမော်တာလေးမလဲရင်လည်းရေကျတတ်ပါတယ်စားပဲမလုပ်တာကြာလို့ကြီးတွေများလာရင်လည်း overflow ပေါက်ကနေပြီးတော့ရေတွေရှမ်းကျလာတတ်ပါတယ်အဲ့ဒီအချိန်ကျရင်တော့ထိုင်ခွက်ရဲ့အောက်မှာဒါမှမဟုတ်အနောက်မှာဒါပါအစိုလေးပါပါတယ်အဲ့ဒီအစိုလေးကိုဖြုတ်ပြီးရေတွေကိုထုတ်လိုက်ပါရေအလုံးကုန်သွားမှအစိုလေးပြန်တက်ပြီးအဲကွန်ပြန်သုံးလို့ရပါပြီအဲ့အစိုလေးပြုတ်နေရင်လည်းရေကျတတ်ပါတယ်တစ်ခါနှစ်ခါလောက်အစိုဖြုတ်လိုက်ရေသွန်လိုက်ပြန်တက်လိုက်ပြန်သုံးလိုက်လုပ်လို့ရပါသေးတယ်အချိန်စိတ်လာရင်တော့စားဘက်သမားခေါ်ပြီးစားဘက်လှုပ်ခိုင်းလိုက်ပါအားလုံးအဆင်ပြေသွားပါလိမ့်မယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ